အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ဒီအီတလီစီးရီးမှာတော့မနေ့ညကန်ခဲ့တဲ့ပွဲစဉ်တွေမှာ AC Milan အသင်းရော Inter Milan အသင်းရောချွတ်ချော်သွားပြီးတော့ရလက်တွေဆိုးခဲ့ကြတယ်ဒါမီလန်အသင်းကဒီနေ့ရာသီမှာစီးရီးချန်ပီယံဖြစ်မယ်လို့အဓိကတည်ပြီးခံရတယ်ဒါလက်ရှိချန်ပီယံလည်းဖြစ်တဲ့6နှစ်ဆက်တိုက်ရထားတဲ့Juventus နဲ့ရုန်းကန်နေရတဲ့အချိန်နှစ်သင်းလုံးအတွက်အကောင်းဆုံးအခွင့်အရေးပါဒါပေမဲ့တပတ်ကျော်ကလည်းချီချိုထားတဲ့ဒီနှစ်သင်းကအခုထပ်ပြီးချီချိုခဲ့ပြန်တယ် AC Milan ကတော့သူတို့ရဲ့အိမ်ပွဲမှာ Atalanta ကို3ဂိုးပြတ်ရှုံးသွားပြီးတော့ Inter Milan က Udinese ကိုဂိုးမရှိသေးကြတယ်ဒါကြောင့်အဲ့ဒီရလက်နှစ်ပွဲကြောင့်ပဲ AC Milan က43မှတ် Inter Milan က40မှတ်ရိုးမားကနိုင်ပွဲကြောင့်နောက်မှာ38မှတ်နဲ့အမှတ်သိမ့်မကွာဘူး Juventus အတွက်10နှစ်ဆက်ချန်ပီယံဆုအတွက်မျှော်လင့်ချက်ရှိသေးတယ်။ဒါက Juventus အသင်းကနာမည်ကျော် Cristiano Ronaldo တယောက် Saudi နိုင်ငံကသူ့ကိုကန်လန်မှုတစ်ခုပြုလုပ်ခဲ့တာကိုသူကညှင်းဆန်ပယ်ချထားတယ်။တစ်နှစ်ကိုပေါင်9.3 သန်းထိရနိုင်မယ်။ဒါ Saudi နိုင်ငံရဲ့ tourism အတွက် Ronaldo ကိုအသုံးချပြီးတော့ promote လုပ်ဖို့သူတို့ဘက်ကကန်လန်ခဲ့ပေမဲ့လူခွင့်ရေးတွေချိုးပေါက်လွန်တဲ့ Saudi နိုင်ငံအတွက် Ronaldo ကလုပ်ဖို့စိတ်ကူးမရှိဘူးဆိုပြီးတော့ညှင်းဆန်ပယ်ချခဲ့တာပါငွေကြေးတောင်းတင်းတဲ့ Saudi ကသူတို့နိုင်ငံအတွက်ဒါနမေကျော်ဘောလုံးသမားတွေနမေကျော်အားကစားသမားတွေနဲ့အားကစားပြိုင်ပွဲတွေကိုကျင်းပနေတဲ့အချိန် Cristiano Ronaldo ရဲ့နာမည်ပုံရိပ်ကိုသုံးပြီးတော့သူတို့နိုင်ငံ tourism အတွက်အသုံးပြုနေတာပါဒါပေမဲ့ Ronaldo ကတော့တစ်နေ့9.3 သန်းရှိတဲ့စာချုပ်ကိုလည်းပယ်ချခဲ့ပြီးတော့သူ့အနေနဲ့လက်တွဲလိုချင်မရှိဘူးလို့ဆိုခဲ့တာပါလက်ရှိမှာတော့ Saudi က Messi အပါအဝင်ထိပ်တန်းကစားသမားတွေနဲ့နမေကျော်အားကစားသမားတွေကိုထပ်ပြီးကြိုးပမ်းသွားဖို့ရှိတယ်လို့လည်းသတင်းတွေမှာဖော်ပြထားတာလည်းဖြစ်ပါတယ်ချိန်ထဲမှာပဲဘာစီလိုနာအသင်းကတော့ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးကြတော့မယ် Manchester City ရဲ့တိုက်စစ်မှုဆာဂျူအကွဲတို့နဲ့ Bayern Munich ရဲ့နောက်ခံလူဒါဗစ်အာလာဘာတို့နှစ်ယောက်ကို target ထားနေလို့ဆိုထားတယ်ဘာစီလိုနာအသင်းကနွေရာသီမှာအလွတ်ပြောင်းရွှေ့နေခေါ်နေတဲ့ကစားသမားတွေအများကြီးပဲကလပ်ကဘန်နာကြီးခက်ခဲတွေကြောင့်ကစားသမားတွေအများကြီးမခေါ်နိုင်တဲ့အချိန်မှာဆာဂျူအကွဲတို့နဲ့ဒါဗစ်အာလာဘာကိုခေါ်ခြင်းနဲ့အကွဲတို့ကိုတော့သူတို့အနေနဲ့ရဖို့တိတ်မခတ်နိုင်ပေမဲ့ဒါဗစ်အာလာဘာကျတော့လောက်ခလာစာယူရိုတန်း20ကိုဘာစီလိုနာကပေးနိုင်ဖို့တော့စဉ်းစားနေတယ်ဒါပေမဲ့မန်ဒိုဒီပိုသတင်းစာကတော့ဘာစီလိုနာဟာအလွတ်ပြောင်းရွှေ့ခြင်းနဲ့ရမယ်အဲ့ကစားမနှစ်ယောက်ကိုခေါ်ခြင်းနဲ့လို့ဆိုပါတယ်ချိန်ထဲမှာ Juventus တို့ Manchester United တို့ Chelsea အပါအဝင်တစ်ဖက်က Bayern Munich တို့အားလုံးကဘာစီလိုနာရဲ့တောင်ပန်ကစားမ Ousmane Dembele ကိုခေါ်ခြင်းနဲ့ Dembele က2020မှာစာချုပ်သက်တမ်းကုန်မယ်သူ့ကိုခေါ်ခြင်းနဲ့ကလပ်တွေအားလုံးကလာမယ့်ရာသီမှာကြီးတက်နဲ့ရနိုင်တဲ့အတွက်ကြောင့်ခေါ်ယူဖို့လုပ်နေတယ်တကယ်လို့များဘာစီလိုနာဘက်ကစာချုပ်တိချုပ်ဆိုဖို့သဘောတူညီမှုမရရင်ဒမ်ဘေလီကိုအောက်ကြီးနဲ့ရောင်းရဖွယ်ရှိတာပါတခါ Real Madrid အသင်းရဲ့ကွင်းလင်ကစားမ Federico Valverde ကတော့ဒဏ်ရာပြဿနာကြောင့်ပဲနောက်ထပ်2ပတ်ထိနားရတော့မှာဖြစ်ပါတယ်ကြွက်သားဒဏ်ရာရထားတဲ့ Valverde က Real Madrid ရဲ့ဒီတစ်ပတ်ကစားခဲ့တဲ့ပွဲစဉ်ကိုလည်းလွှဲချော်ခဲ့သလိုသူတို့အနေနဲ့နောက်ထပ်အနည်းဆုံး10ရက်နဲ့14ရက်ကြာလွှဲချော်မယ်ဖြစ်တယ်လို့ပြီးတော့အသင်းဘက်ကထုတ်ပြန်ကြေညာခဲ့တာပါတခါ Real Madrid က Alaves ကိုနိုင်ခဲ့တဲ့ပွဲမှာဖီအားတွေအရန်များနေတဲ့ထိုက်စစ်မှု Karim Benzema တယောက်2ဂိုးသွင်းခဲ့သလို Eden Hazard လည်းဂိုးသွင်းနိုင်တယ်သူသဖြင့် Hazard အတွက်ဒီနေ့ရာသီအတွင်းမှာပထမဆုံးသွင်းဂိုးသွင်းနိုင်ခဲ့သလိုပထမပိုင်းမှာတင်သူကဖန်တီးမှု2ဂိုးနဲ့2ဂိုးသွင်းယူခဲ့တာပါ Real Madrid အသင်းနီးပြဇီဒန်ကိုယ်တိုင်က Hazard ဟာသူ့အတွက်ဘယ်တော့မှချန်လက်ချင်းခံရမယ့်ကစားမမဟုတ်ဘူးသူ့ရဲ့ဦးစားပေးအသုံးပြုမယ့်ကစားမဖြစ်တယ်လို့ပြောထားသလိုယုံကြည်မှုတွေပြန်လည်ရရှိနိုင်မှုအတွက်ဟာ Hazard အတွက်ပွဲဒီဆက်ကစားဖို့ပဲလိုအပ်တယ်လို့ပြောခဲ့လို့သူကိုယ်တိုင်ကတကူသွင်းတကူဖန်တီးပေးခဲ့တာပါတခါ Manchester United ရဲ့နီးပြအိုလီဂနာဆိုရှာကတော့ရီယာဒီမှာသူတို့ရဲ့နံပါတ်1 target ခံစစ်မှုကခူလီဘာလီပဲဖြစ်တယ်လို့ဆိုလိုက်ပါတယ်ဒေယောဥပမခါတို့နဲ့သတင်းတွေထွက်နေပေမဲ့သူတို့ကခူလီဘာလီကိုနံပါတ်1 target အနေနဲ့ရီယာဒီမှာခေါ်ဖို့ကြိုးပမ်းနေသလိုဆိုရှာအတွက်အဒူဝူကိုယ်တိုင်ကလည်းငွေသုံးဖို့အသင့်ဖြစ်တယ်လို့ဆိုကြတာပါခူလီဘာလီကိုအဒူဝူကခေါ်ယူပေးဖို့အသင့်ရှိတယ် United ဘက်ကစိတ်ဝင်စားမှုနဲ့နာပိုလီကတောင်းဆိုခြင်းဖြစ်တဲ့ယူရိုတန်း100ကိုပေးချေဖို့လိုအပ်တယ်လို့တော့သတင်းတွေမှာဖော်ပြထားပါတယ် United ဟာတစ်ချိန်တည်းမှာပဲ Bayern Munich ရဲ့ကွင်းလယ်ကစားမ Tolisso ကိုလည်းစောင့်ကြည့်နေပါတယ် Tolisso ကတော့အမှန်တိုင်းပြောရင်ဘိုင်ယန်မှာကစားခွင့်မရပဲရုန်းကန်နေရတယ်။ Leon Goretzka နဲ့ Joshua Kimmich တို့ရဲ့နောက်မှာအရန်ဖြစ်နေတဲ့သူ့ကိုဘိုင်ယန်ကရောင်းချခြင်းနဲ့ဝေယူမဲ့ကလပ်တွေကိုလည်းရှာဖွေနေတဲ့အချိန်မှာ Manchester United အပါအဝင် Premier League ကလပ်တွေကစိတ်ဝင်စားနေတယ်။ထို့ပြင် United က Tolisso ရဲ့အခြေအနေကိုပြီးခဲ့တဲ့နွေရာသီတွေကစောင့်ကြည့်ခဲ့တာပါ။ United နဲ့ Solskjaer ကဒီထူလီဆိုကိုကျိုးပန်းသွားပွဲရှိတယ်လို့ဆိုပါတယ်ကွင်းလင်ကစားမဂျက်စီလင်ကာကတော့အသင်းရဲ့လူစင်းမှာဖယ်လက်ချင်းခံရပြီဖြစ်ပါတယ်23ဦးစင်းမှာလင်ကာဟာခြေစွမ်းမပြနိုင်လို့လီဂျင်ကွင်းမှာလည်းကောင်းကောင်း training မလုပ်ဘဲနဲ့သူ့ရဲ့ performance အရန်ဆိုးဝါးနေတဲ့အတွက်ကလပ်သင်းကသူ့ကိုအသင်းကြီး23ဦးစင်းကနေဖယ်ရှားလိုက်တာပါလက်ရှိမှာတော့ဂျက်စီလင်ကာရဲ့နေရာမှာအာမတ်ဒီယာလိုဆိုတဲ့အိုင်ဘရီဂိုကတောင်ပန်ကစားမလေးကိုအစားထိုးထားတယ်လို့ဆိုပါတယ်တခါအာဆနယ်သင်းရဲ့နီးပြမီကေအာတေတာကတော့ဟိုတနေ့က FA ကပ်ပွဲမှာမထင်မပဲဆောင်းအမ်တန်ကို
ရှုံးသွားတဲ့အတွင်းတင်ကောင်းဆောင်အဘာမီယန်ကိုသူက personal ကိစ္စကြောင့်ပြန်လွှတ်လိုက်ရတယ်လို့ဆိုလိုက်ပါတယ်။ဆော်တန်နဲ့ကံမဲ့ကွင်းထီရောက်လာခဲ့ပြီးမှအဘာမီယန်ကသူ့ရဲ့ပုံကိုယ်ဆိုင်ရာပြဿနာတွေဖြစ်လို့သူ့အနေနဲ့အဲ့ပွဲကိုလွှဲချော်ခဲ့လို့ဘယ်တော့ပြန်ကစားနိုင်မလဲဆိုတာသူ့အနေနဲ့မသိသေးဘူးလို့ဆိုလိုက်ပါတယ်။အဘာမီယန်ရဲ့လက်ရှိအခြေအနေကလာမဲ့ဂျာရဲ့ဆော်တန်နဲ့ပွဲကိုလည်းလွှဲချော်ပွဲရှိနေပြီးတော့အာတီတာအတွက်စဉ်းစားရပွဲရှိနေတာပါ။နောက်တစ်ခုကတော့အာဆနယ်အသင်းကစာချုပ်ဖြတ်သိမ်းလိုက်တဲ့ကွင်းလေကစားမှာမက်ဇက်အိုဇီကိုအသင်းတောင်ရှိသူတွေကအသင်းဘက်ကလောက်ခလာစာအပြေးဝပေးရအောင်မယ်လို့ဆိုလိုက်ပါတယ်။အာဆနယ်အသင်းကဖနယ်ဘယ်ချီနဲ့သဘောတူညီချက်မှာအိုဇီကိုလက်ကျန်6လအတွင်းမှာအသင်းကထွက်ခွာဝင်ပြုထားပေမဲ့လောက်ခလာစာကိုတော့သူတို့ကအများစုကိုပေးချေရမယ်ဆိုပြီးတော့ report မှာဖော်ပြထားတယ်။ဖနယ်ဘယ်ချီက6000ကျော်ပဲပေးရဖြစ်ပြီးတော့အာဆနယ်က2သိန်းနဲ့9000ပတ်ဝန်းကျင်ကိုအိုဇီရဲ့လောက်ခလာစာကိုပေးရမယ်ဆိုပြီးတော့ဖော်ပြထားတာပါ။အာဆနယ်ကရီယယ်မဒရစ်ရဲ့ကွင်းလေကစားမှာအိုဒီကာကိုခေါ်ဖို့လုပ်နေတာကပြောင်းရွှေ့ကတေချာလောက်ဖြစ်နေပြီးကစားမကိုယ်တိုင်ကိုအာထေတာကိုယ်တိုင်ဖုန်းဆက်တောင်းဆိုထားလို့သူကိုယ်တိုင်ကလည်းရီယယ်မဒရစ်ကထွက်ပြီးကစားကွင်းရနိုင်မယ့်အသင်းကိုပြောင်းခြင်းနဲ့ခုတနေ့ကဆောင်းတန်တဲ့ပွဲမှာကွင်းလေဖန်တီရှင်တယောက်တီးတီးသားလိုအပ်နေတာကိုသိထားတဲ့အတွက်အာဆနယ်အသင်းအနေနဲ့အိုဒီကာကိုအရာခေါ်ယူဖို့ကြိုးပမ်းနေပြီးနောက်ကစားမလေးကိုရာသီကုန်ထိအငားနဲ့ခေါ်ယူသွားမှာဖြစ်ပါတယ်။ဒါကဝက်ဆန်ရဲ့ကွင်းလေကစားမဒန်ဂလန်ရိုက်စ်ကတော့ကလပ်အသင်းကနေသူ့ရဲ့ပြောင်းရွှေ့ခြင်းကိုရှော့ချလိုက်ပြီးဖြစ်ပါတယ်။ဒန်ဂလန်ရိုက်စ်ကိုတော့ဝက်ဆန်ကပေါင်တန်း80ထိဈေးသတ်မှတ်ထားတယ်။ဒါပေမဲ့သူ့ကိုလူချင်းတဲ့ကလပ်တွေအများကြီးထဲမှာမန်ချက်စတာယူနိုက်တက်ချယ်ဆီနဲ့မန်စီးတီးတို့အသင်းတွေလည်းပါတယ်။ဒါပေမဲ့ဒန်ဂလန်ရိုက်စ်ကိုတော့ဝက်ဆန်ကရီယာဒီအပြောင်းရွှေ့မှာတန်း90လောက်ပေးရင်ရောင်းချဖို့စဉ်းစားထားတယ်လို့ဆိုပါတယ်။ဝက်ဆန်ဘက်ကဒန်ဂလန်ရိုက်စ်ကိုရောင်းဖို့လုပ်နေတဲ့ချိန်ဝက်ဆန်နီးပြဒေးဗစ်မိုက်စ်ကဒဏ်ရာပြဿနာတွေရင်ဆိုင်နေရတဲ့သူတို့ရဲ့ဘယ်နောက်ခံလူမက်ဆူယာကူနဲ့ခရက်ဆဲရဲ့နေရာမှာအစားထိုးနိုင်မဲ့ချယ်ဆီရဲ့နောက်ခံလူအမ်မာဆန်ကိုချင်းကပ်လာခဲ့တဲ့ဒေးဗစ်မိုက်စ်ကချယ်ဆီရဲ့နောက်ခံလူအမ်မာဆန်ကိုအငှားနဲ့ခေါ်ယူဖို့ကမ်းလှမ်းခဲ့တဲ့ချယ်ဆီဘက်ကသူ့ကိုအငှားချဖို့အစီအစဉ်မရှိဘူး။အပီးသက်ဝယ်ရင်ချင်းတော့ရောင်းချသွားဖို့စဉ်းစားထားလို့အနည်းဆုံးအငှား plus ပြီးသက်ရာသီကုန်မှာဝယ်ယူမှသာအငှားချမှာဖြစ်လို့ဝက်ဆန်ရဲ့အငှားတီးတန့်ကိုသူတို့ဘက်ကပယ်ချလိုက်တာပါ။ချယ်ဆီရဲ့နောက်ခံလူထမိုရီကတော့ AC မီလန်ကိုပြောင်းရွှေ့သွားပြီးသူ့အနေနဲ့ဥရောပရဲ့ထိပ်တန်းအသင်းတစ်သင်းကိုရောက်တဲ့အတွက်ကြီးနှက်မိတဲ့ဒီအသင်းမှာသူအကောင်းဆုံးစွမ်းဆောင်မယ်လို့ပြောထားတယ်။လက်ရှိမှာတော့ချယ်ဆီဘက်ကသူ့ကိုလက်လွတ်ဆုံးရှုံးမှုအပေါ်ပြည်သက်တော်တော်များများကတော့စိတ်ပြက်လျက်ရှိနေသလိုအသင်းရဲ့ transfer policy တွေကိုလည်းမေးခွန်းထုတ်နေကြတာပါ။ Leicester City ကတော့လက်ရှိမှာ Southampton ရဲ့တိုက်စစ်မှု Danny Ings ကိုခေါ်ခြင်းနဲ့ Everton ကရောစိတ်ဝင်စားနေတဲ့သူကို Southampton ကတော့ဆောင်းရသည့်ဈေးကွက်မှာလုံးဝရောင်းချသွားမှာမဟုတ်ဘူးလို့ကြေညာထားတယ်။ဒါပေမဲ့ဒီကစားမဟာနွေရာသီမှာတော့ထိပ်တန်းကလပ်တွေနဲ့အပြိုင် Leicester Everton တို့ကလည်းသူ့ကိုခေါ်ယူသွားဖို့ရှိတာပါ။ခါတရုတ်စူပါလိမှာသွားပြီးနီးပြနေတဲ့နမဲကျော်နီးပြ Rafael Benitez ကတော့ဥရောပကိုပြန်လာတော့မှာပါ။ဒါလီယာအသင်းမှာနီးပြယာဒူကနေ Benitez ကသူ့ရဲ့မိသားစု personal ကိစ္စကြောင့်ယာဒူကနှုတ်ထွက်သွားခဲ့ပြီဖြစ်ပါတယ်။ဆိုတော့ Rafael Benitez အနေနဲ့ကိုဗစ်ပြဿနာတွေကြားကသူ့ရဲ့မိသားစုကိုအချိန်ပေးခြင်းတဲ့အတွက်တရုတ်စူပါလိကနေထွက်လာခဲ့ပေမဲ့ဥရောပထိပ်တန်းကလပ်တွေမှာတော့ပြန်လည်နီးပြဖို့အစီအစဉ်နေတယ်လို့ဆိုပါတယ်။ဒါက Paris Saint-Germain ရဲ့တိုက်စစ်မှု Kylian Mbappe ကတော့စာချုပ်ချုပ်ဆိုဖို့အသင်းဘက်ကကြိုးပမ်းနေပေမဲ့ယာဂန်ကလော့ကသူ့ကိုလာမဲ့ရာသီမှာခေါ်ခြင်းနဲ့ကလော့အနေနဲ့လူငယ်ကစားမလေးရဲ့မိသားစုတွေနဲ့အချိန်ချင်းဆက်သွယ်မှုတွေပြုလုပ်ထားပြီးတော့သူ့ကိုခေါ်ယူဖို့ကြိုးပမ်းနေတယ်။ PSG ကတော့သူတို့ရဲ့ superstar ကိုရောင်းချဖို့အစီအစဉ်မရှိလို့တက်တန်းတိုးချင်ပေမဲ့ယာဂန်ကလော့ကလာမဲ့ရာသီမှာသူတို့ရဲ့ကစားမတစ်ယောက်ထဲကနေတယောက်ယောက်များထွက်သွားခဲ့ရင်သူ့ကိုခေါ်ခြင်းတယ်လို့ဆိုလိုက်ပါတယ်။ဒီက Tottenham Hotspur ရဲ့နီးပြ Jose Mourinho ကတော့ IS ကသူတို့ရဲ့နောက်ခံလူ Davinson Sanchez ကိုကမ်းလှမ်းလာမှုကိုပယ်ချလိုက်ပါတယ်။ Sanchez က IS ကနေ Spurs ကိုယူရိုတန်း40နဲ့ပြောင်းခဲ့တာပါ။ခြေစွမ်းပြနေခဲ့ပေမဲ့နောက်ပိုင်းမှာ Mourinho ရဲ့အသင်းမှာအရန်ဖြစ်နေတဲ့သူ့ကို Mourinho ကရောင်းချမှာမဟုတ်ဘူးလို့ဆိုခဲ့တာပါ။နွေရာသီမှာသူတို့အနေနဲ့ Danny Ings ကိုတော့လိုချင်တယ်လို့ပြောထားလို့အခြားတိုက်စစ်မှုတယောက်ကိုလည်းရှာဖွေနေလို့ပြောထားပါတယ်။လက်ရှိမှာတော့ Carlos Vinicius ကိုသူတို့အနေနဲ့မြဲတမ်းစာချုပ်ချုပ်ဆိုဖို့မသေးကြပေမဲ့တကယ်လို့များသူ့ကိုမခေါ်ခဲ့ရင် Danny Ings အပါဝင်တိုက်စစ်မှုတယောက်ကိုတော့နွေရာသီမှာခေါ်ယူဖို့ပြစ်မှတ်ထားနေတယ်ဆိုပြီး Spurs ကပြောထားတာပါ။ဒါက Manchester City ကလည်းသူတို့ရဲ့အဓိကကွင်းလယ်စာမှာ Kevin De Bruyne ဒဏ်ရာရသွားတဲ့အချိန်ပထမဆုံးပွဲမှာပဲရန်ကိုရုန်းကန်ခဲ့ရတယ်။ Charlton ဟန်နဲ့ကစားခဲ့တဲ့ပွဲမှာ City က De Bruyne မပါလို့မိနစ်80ကျော်ထိရှုံးနေခဲ့ပြီးမှနောက်ကျသွင်းကို3ဂိုးနဲ့နိုင်ခဲ့တယ်။ဒီနေရာမှာ Man City အတွက် Phil Foden ခြေစွမ်းပြခဲ့ပြီးတော့ဂိုးသွင်းလို့ဖန်တီးမှုနဲ့ပြုလုပ်ခဲ့တယ်။ Foden ဟာ Man City ရဲ့ Kevin De Bruyne နေရာမှာအစားထိုးနိုင်မဲ့အသူဆိုပြီးတော့ဖက်ကွာဒီယိုလာကယုံကြည်နေလို့သူ့ရဲ့ကစားမလေးကိုလည်းချီးကျူးလိုက်တာလည်းဖြစ်ပါတယ်။ Manchester City နဲ့ကစားခဲ့တဲ့ပွဲတုန်းက Aston Villa အသင်းရဲ့နီးပြ Dean Smith တယောက်ထောက်ခံခဲ့ရတယ်။ဒိုင်လူကြီးဖြစ်သူကသူ့ကို report လုပ်ခဲ့တဲ့အတွက်အစီခံစာမှာတိုင်ကြားထားတဲ့အတွက် FA ကသူ့ကိုဆွဲချက်တင်ထားတယ်။ Dean Smith အနေနဲ့ FA ရဲ့စီမင်းကိုဖောက်ဖျက်တဲ့ဒိုင်လူကြီးတွေကိုဝေဖန်ပစ်ပင်ထားတယ်။သူကသူ့ကို
ပွဲပယ်ပြစ်ဒဏ်ပဲဖြစ်ဖြစ်ဒဏ်ငွေဖြစ်ဖြစ်ချဖို့စီစဉ်နေတာလည်းဖြစ်ပါတယ်ကအက်စတိုဗီလာအသင်းကတော့ဟိုတနေ့ကယူကာဆေကို2ဂိုးပြတ်နိုင်ထားသလိုတစ်ဖက်မှာလည်းမာဆေးကလပ်ကနောက်ခံလူဆန်ဆန်ကိုခေါ်ယူဖို့သဘောတူညီမှုရပါပြီပေါင်14သန်းနဲ့ခေါ်ယူနိုင်တာဖြစ်ပြီးတော့ဒီကစားမကမကြာမီချိန်တွင်းမှာပဲဗီလာကိုတရားဝင်ပြောင်းရွှေ့တော့မှာပါဒီချိန်မှာပဲဝူဗာဟန်တန်အသင်းကလည်းရီယက်ဆိုစီတက်ရဲ့တိုက်စစ်မှုဝီလီယံဟိုဆေးကိုခေါ်လိုက်ပါပြီရာသီကုန်တီဟိုဆေးကိုခေါ်ယူလိုက်ပြီဖြစ်ကြောင်းအတည်ပြုကြေညာခဲ့လို့ရာသီကုန်မှာတော့ယူရိုတန်း30နဲ့အပိသက်ခေါ်ယူမှာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြကျူရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ချင်ပါလို့တောင်းဆိုနေဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ